အရင်ဆုံးဆန်ကိုအယောင်လေးပြောင်းပြီးအနံ့လေးမှုေးသွားတဲ့အထိလှော်ပါမယ်ပြီးရင်ဆန်လှော်လေးကိုထောင်းပါမယ်ကြက်သားကိုစားစနင်းလေးထည့်ပြီးတော့နုအောင်ပြုတ်ထားပါမယ်ကြက်တံဖြူနဲ့ငရုတ်ကောင်းစီလေးကိုလည်းလှော်ထားပါမယ်ကြိတ်ထားတဲ့ဆန်ကိုကြက်ပြုတ်ရည်လေးနည်းနည်းထည့်ပြီးတော့တည်ထားပါမယ်နည်းနည်းဆူလာပြီဆိုရင်နှွာထားတဲ့ကြက်တပ်ဖက်လေးတွေကိုထည့်ပါမယ်ပြီးရင်စားလေးနည်းနည်းငံပြားရည်လေးနည်းနည်းထည့်ပါမယ်ကြက်ဥလေးတစ်လုံးမှာခလောက်ပြီးထည့်လိုက်ပါတယ်လော်ထားတဲ့ကြက်တံဖြူလေးငရုတ်ကောင်းစီလေးကိုထောင်းပါတယ်ထည့်လိုက်ပါပြီငရုတ်ကောင်းနံလေးမမှုေးသေးတဲ့အတွက်ကျမငရုတ်ကောင်းမှုလေးထည့်လိုက်ပါတယ်ငံပြားရည်လေးပါနည်းနည်းထည့်ပါတယ်ကြက်တံကြိုလေးထည့်လိုက်ပါပြီအနံလေးမှုေးပြီးတော့စားကျင်စရာလေးဖြစ်လာပါပြီကြက်တံမိတ်လေးပါအစင်သင့်လှီထားပါပြီကြက်သားဆံပြုံးမွေးလေးသုံးဆောင်လို့ရပါပြီရှင်